smile raindrop tatri yarai anye so ga miss you mili ye loan ta chocolate ba chang so wa mye long ma nya le အကွာဟိုကမျိုးလုံးမကောင်းမျိုးလုံးမှာအဲ့2017လောက်တည်းကစဖြစ်တာ10လောက်ကစဖြစ်တာပေါ့တကယ်ကြတော့အားလုံးကတော့ဒီတိုင်းပဲကြိတ်မိပြီးရိုက်နေရတယ်ပေါ့နော်နောက်ပိုင်းကျတော့အဆင်သုံးမပြေတော့ဘူးမပြေတော့ဟိုဘန်ကောက်မှာသွားပြီးတော့မျိုးလုံးဈေးပြတယ်ပြပြီးတော့သူကနှုတ်သေးတော့လည်းခွဲလို့မရဘူးပြီးတော့မျိုးလုံးကိုခွဲလိုက်တယ်တစ်ဖက်ခွဲတယ်ပေါ့နော်ဒီဘက်ကိုအရင်ခွဲတယ်ပြီးတော့နည်းနည်းကောင်းလာတယ်ကောင်းလာပြီးတော့ဟိုရိုက်လို့လည်းမရသေးဘူးပေါ့နော်ဒါမလို့ဟိုသူတို့နည်းနည်းထိတ်ခဲလို့နေရတယ်ဂူးဆိုင်နေရတယ်တော်တော်ဂူးဆိုင်နေမှာသူငကိုတွေကကိုတို့ကဟို generation ကဟိုဒီမျိုးလုံးမျက်ကြည့်လို့အားနေတယ်ပေါ့နော်မျိုးလုံးတွေမှာကိုတို့မသိပါမဖြစ်ဘူးအဲကြောင့်စကားတွေဆိုလည်းကိုမျက်တောင်နေမျက်ခက်ခန်နေအဲ့လိုဖြစ်နေအဲအဲ့ဒါပြီး2013လောက်ကစပြီးတော့မရိုက်ဖြစ်ဘူးမရိုက်ဖြစ်ဖဲနဲ့ကြားထဲမှာစီးပွားရေးပဲလုပ်နေရကိုကူဆို fashion ဆိုင်ဖွင့်ထားတယ်တဲ့ကျုပ်ဆက်ရုံအသေးလေးတငယ်ချင်းနေနဲ့ share လုပ်ထားတယ်ပေါ့နော်အဲ့ဒါလေးလုပ်ထားတယ်ဒီဘက်ကိုလုံးဝမလုပ်ဖြစ်တော့ဘူးမလုပ်ဖြစ်ဖဲနဲ့ဒီ2018မှာကိုပြန်ပြီးတော့ရိုက်ဖြစ်တာစပြီးတော့ဟုတ်မှန်တိုင်းပြောရင်တော့ဟိုဒီအလုပ်ကိုကိုရောရွာနေတက်လာတာပါဟိုဘာဆက်တယ်မှလည်းမရှိဘူးဝါသနာပါတာတစ်ခုတည်းနဲ့တက်လာတာပါဟုတ်နာမည်ကြီးခြင်းလို့လည်းမဟုတ်ဘူးဟိုမင်းသားဖြစ်ပြီးတော့ဟိုအဲ့ဒါကြီးကိုတာယာဖို့လည်းမဟုတ်ကိုလှုပ်ချင်တဲ့ဒီအလုပ်ဒီလိုတရုတ်ဆောင်ရတာဟာလေးကိုတရုတ်ဆောင်နေရတာကိုကြိုက်တာဘလို့ပဲတရုတ်ဆောင်နေရတာအဲ့လိုမျိုးပေါ့အဲ့ကြောင့်ဟိုတမျောတာပေါ့နော်ဟိုဘာဆိုကိုဒီဟာကိုပေးဆက်ပြီးတော့ဖြတ်တန်းခဲ့ရတဲ့အချိန်ကြီးအများကြီးပဲဒီနေရာလေးဒီလိုနေရာလေးတိတိလေးတောင်ရောက်ဖို့အတွက်ကိုမနဲ့လှုပ်ပြီးလာရတာဆိုတော့တမျောတယ်အဲပြန်ပြီးလဲလှုပ်ချင်တယ်အခုလောဆယ်တော့အခုအဲ့ဒီကားကြီးကန်လန်းထားတာရှိပါတယ်အဲ့ဒါပထမတော့တခုမရိုက်ဖြစ်လိုက်ဘူးဟိုဇလန်းမကြိုက်လို့အခုလည်းအကိုဖတ်တော့မဲဟိုဇလန်းအဆင်ပြေတယ်ဆိုရင်တော့ရိုက်မှာပေါ့နော်ဇလန်းအဆင်မပြေရင်တော့ဒီရက်ပိုင်းဟိုမရိုက်ဖြစ်တာဟိုဟာဖြစ်မယ်ပေါ့ဟုတ်အဲဟုတ်ပါတယ်ညီမဘာလို့ဟိုအကိုလှုပ်လာတဲ့အတိုင်းဒါလည်းပဲအချိန်ကန်တာတခုရှိလာပြီလေအဲ့ဒါခါကျတော့ကိုပါရင်ပြီးရောဆိုတဲ့ဟာမျိုးတွေလည်းပဲတကယ်ကိုမလှုပ်ချင်တော့တာပါဟောတစ်နှစ်မှတခုလေးပဲရိုက်တဲ့ဟာလေးမှာကိုစိတ်ထဲကအာရကျဉ်းတတ်မှုအပြည့်နဲ့ဝင်ပြီးတော့လှုပ်ရတာဘာပဲဖြစ်ဖြစ်ယုံကြည်မှုလည်းရှိတယ်ပိုလည်းကောင်းတာဖြစ်တယ်အဲ့လိုမျိုးပဲလှုပ်ချင်တယ်အားကြောင့်မလို့ဟိုတက်နိုင်ဆိုစီစစ်ပြီးတော့ဟိုကိုပါတဲ့ဟာမှာနှစ်ခမ်းမဲ့ပါသုံးခမ်းမဲ့ပါကိုတကယ်နည်းနည်းပါခြင်းနဲ့တရုတ်ဆောင်ခြင်းနဲ့ဟာမျိုးကိုပဲတရုတ်ဆောင်ဖို့ဆုံးဖြတ်ထားပါတယ်